Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်ဗီဒီယိုလေးကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ကိုစီကဒီကော်တူလေးပြည်နယ်ထဲမှာပေါ့เนาะတော်လိုင်းအဖွဲ့ကိုသူကိုယ်တိုင်သွားပြီးထောက်ပို့နေတဲ့ဗီဒီယိုဖိုင်မျိုးဖြစ်ပါတယ်เนาะအဲ့တော့သူပြောတဲ့ဗီဒီယိုဖိုင်မျိုးထဲမှာဆိုရင်ဒီတော်လိုင်းအဖွဲ့တွေတိုးပွားလာတယ်ဆိုတာကိုတွေ့ရတယ်ပေါ့เนาะအဲ့တော့ပြည်သူနဲ့မမရက်တင်နေတဲ့တော်လိုင်းအဖွဲ့တွေလည်းပေါ့เนาะရှိသေးတယ်ဆိုတာကိုသူကဗီဒီယိုရိုင်းနဲ့ပြထားတာဖြစ်ပါတယ်เนาะအဲ့တော့ဘယ်အဖွဲ့ဖြစ်မလဲဆိုတာကိုကျွန်တော်တစ်ချက်လောက်ရေးရှင်းလုပ်ကြည့်လိုက်အောင်เนาะဒါကတော့အခုကျွန်တော်ရောက်နေတာတပ်ခွဲတစ်ခုကိုရောက်နေတာเนาะကော်တူလေးအာမီရဲ့တပ်ခွဲအခုရောက်နေတာမှာကြည့်လိုက်ပါနော်အဲ့တော့အလုံးမလုံးဆိုတာကအလုံးမြင်တဲ့အတိုင်းပဲကျွန်တော်မီဒီယာမှာချမှတ်ပြတာရှိတယ်ဒါကျွန်တော်ဟိုခေါက်လာတော့ဒီတက်ခွဲတွေမရှိသေးဘူးနော်အခုတက်ခွဲပေါင်းများများစွာဖြစ်သွားပြီကျွန်တော်တို့နော်ဒါအတိအကျတော့ကျွန်တော်ပြောလို့မရဘူးပေါ့နောက်ပြီးတော့ကျွန်တော်တို့အလုံးလုံးလည်းမလုံးဘူးဆိုတာကတော့ဓမ္မကဟိုဆိုရှယ်မီဒီယာတိတ်အသုံးပြုမှုမရှိဘူးနောက်ပြီးတော့အင်တာနက် line တွေတက်ခက်ခဲတယ်ကြာဒီဘက်ကဒါတော့မှအခုကျွန်တော်ဗီဒီယိုမှတ်တမ်းယူပြီးမှကျွန်တော်ရိုက်တာအဲ့တော့ဓမ္မဆိုတော့ကျောင်းနိုင်ငံတွေတူတူစီပြိုးဖြစ်နေပြီနော်နယ်မြေတွေစိုးမိုးနိုင်နေပြီကျွန်တော်တို့နောက်ထပ်ဒီထက်တဲ့အများကြီးအလုပ်လုပ်ဖို့ရှိသေးတယ်ဒါပေမဲ့ဟိုပြည်သူကိုချမ်းပြောက်ဆိုတာကဒီဘက်မှာ internet line ခက်ခဲတယ်ခုနကပြောသလိုပေါ့နောက်ပြီးတော့နည်းမြေဒေတာအလျောက်ကျွန်တော်တို့ကတူလုတ်ဖို့ရှိတယ်ဟာတူလုတ်နေတယ်အဲ့လိုမျိုးပေါ့နော်အခုဒီကုန်းဆိုတာတစ်ချိန်က6ကောင်စီစကန်းထိုင်သွားတဲ့95ကောင်ပဲမလင်ဝင်းနေပါတယ်ကစားရှိတယ်ပေါ့မိုင်းမရှင်းရတယ်နော်လင်ဝင်းနေပါတယ်ကစားရှိတယ်ကောင်လုံးကျွန်တော်တို့ဒါအခုဒီကုန်းကိုကျွန်တော်စိုးမိုးထားနိုင်တယ်ပေါ့နော်နောက်ထပ်လည်းကျွန်တော်ဒီထိုင်းမြန်မာနယ်စပ်တောက်လျှောက်ဒီတနေ့နိုင်တိုင်းအောက်ကျောမှာလည်းစကန်းတွေဆက်ပြီးတော့တက်ခွဲတက်ခွဲတွေအများကြီးချထားရှိတယ်ဆက်ပြီးတော့နေပြီးသုံးဖို့အောင်လုပ်သွားဖို့ရှိတယ်အဲ့လိုဖြစ်လို့ကျွန်တော်တို့ကတွန်လိုင်းနဲ့ပတ်သက်လို့အားရွက်စရာမရှိဘူးဗျာဘယ်တော့လုပ်နေ PDF တွေဆိုတဲ့တနိုင်ငံတော့အနှက်အပြားတော့အောင်ဝဲစင်းနေတယ်တိုင်းနဲ့လက်နက်ကင်တွေဆိုတဲ့ဒီလိုမျိုးနေပြည်တွေစုမိုးထားနိုင်တယ်ဟုတ်တယ်မလားကျွန်တော်တို့အဲ့လိုဖြစ်လို့တွန်လိုင်းနဲ့ပတ်သက်လို့ကျွန်တော်ပြည်သူကအနောက်ကနေဘာလုံးနိုင်တယ်ကျွန်တော်တို့လုံးနိုင်တော့ကိုဆက်ပြီးအားလေးနဲ့လုံးလိုက်မယ်ဆိုရင်ဒီတွန်လိုင်းကမကြာခင်အချိန်မှာပြီးသွားမှာဖြစ်ပါတယ်နော်အခုအားရစရာကောင်းတယ်ကျွန်တော်ဆိုဒီဟာမရောက်တာ3 4 5လောက်ပြောရရင်နော်ဒီစခန်းဘုံပေါ့နော်ဒါဟိုကတက်ရင်းရှိတယ်ဟိုတက်ခွဲ1တက်ခွဲ2တက်ခွဲ3ဒါအဲ့တက်ခွဲပေါ့နော်အဲ့ဒါတွေအကုန်လုံးကကျွန်တော်တို့ခုခုတစ်ခုတိုးတက်တယ်နော်တကယ်အဲ့တော့ဖြစ်လို့ပြချင်ပါတယ်အားလုံးပြည်သူဒါကြောင့်မလို့အားမရော့ချပါနဲ့တော်နိုင်နဲ့ပတ်သက်လို့လုံနိုင်တော့လုတ်ပေးကြပါနော်ဟုတ်ကဲ့ပါအဲ့ဟူဟိုတို့အဲ့ဒါတွေကတော့ရဲဘော်ကြီးရဲ့ဆောင်းလေးပေါ့နော်ချိုးခွန်းပါစခွေးလိုဗျာမရနေရမတည်ဘူးဒါအဲ့တဲ့ဒီ line နေဖို့တဲ့ဟိုကောင်းကြီးလိုကြည့်ရအောင်နော်မင်းတောင်လေးပြင်တောင်နဲ့နော်တေချာလှုပ်ထွက်တာကြည့်လိုက်နော်ကြည့်လားမလားချင်းချင်းလွယ်ပြီးတော့မြင်းကျက်ဖနှံစီးတဲ့စတန်နဲ့အာမီတက်မဟုတ်ဘူးမကြည့်လိုက်အဲ့ဟိုအဲ့ဟိုတေချာပြအောင်မကြည့်လိုက်ဟာဒါအဲ့တဲ့နားနေဆောင်နော်ဒါတက်စိတ်တစ်ခုရဲ့အဲ့တဲ့နားနေဆောင်အစ်မရှိသေးတယ်ဒါတိုင်ရင်မဟုတ်သေးဘူးတိုင်ရင်မဟုတ်သေးဘူးနော်မကြည့်လိုက်အဲ့တော့ထုံးမပြတာရှိတယ်ဗျတကယ်တော့လေဟိုပြည်သူတွေအားလုံးလည်းပြချင်ပါလေအဲ့တော့တစ်ဖက်ကစစ်ခွေးတွေအနေနဲ့ကျွန်တော်တို့ပြောတာကဒီတနင်္လာနေ့တိုင်းမှာပေါ့ဒီတိုင်းနဲ့နှစ်နှစ်ကြိမ်ကြီးရဲ့ကျွန်ပကဖားလို့เนาะကျွန်တော်တို့ PDF တို့အားလုံးကစုပေါင်းပြီးတော့နေမြေအားလုံးနှီးပါဖို့သူတို့ထုတ်ကင်ထားပြီအဲ့တော့ဒီတနင်္လာနေ့တိုင်းမှာဖြစ်ဖြစ်အခြားဒေသမှာဖြစ်ရှိနေတဲ့ဒီကျွန်တော်စစ်ကောင်စီအဖွဲ့ဝင်တွေကျွန်တော်တို့ပြောချင်တာကတော့အချိန်မီလက်နှက်ချလိုက်အဲ့ဒါအားလုံးတို့အဆင်ပြေဘာဖြစ်လို့ဆိုတော့တိုက်ပွဲတစ်ခုဖြစ်ပြီဆိုရင်နှစ်ဖက်အသက်တွေပေးရတယ်ဘယ်ဘက်ကပဲပေးပေးစစ်တပ်ကဘက်ကပဲပေးပေးဒီကျွန်တော်တို့ဒိုင်းနာ EO တွေဖြစ်ဒီ PDF တွေဘက်ကဖြစ်ဘယ်ဘက်ကပေးပေးကျွန်တော်နိုင်ငံသားတွေဟုတ်တယ်မလားကျွန်တော်တို့ကစစ်အာဏာရှင်ဘက်ကရက်တီလို့လားစစ်ခွေးခေါ်ပေးမယ်တကယ်တော့စစ်သားတွေကကျုပ်တို့ပြည်သူတွေပဲဟုတ်တယ်နော်အဲ့တော့တိုက်ပွဲမဖြစ်ဘဲနဲ့လက်နက်ချပြီးတော့ကျွန်တော်တို့ကတိုက်ပွဲတစ်ခုကိုအဆုံးသတ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့နံပါတ်1လူသားရင်းမြစ်တွေကျွန်တော်မဆုံးဖြုံးတော့ဘူးနံပါတ်2ကျွန်တော်ခဲဟန်လက်နက်တွေအခုဆိုအားလုံးသိတဲ့အတိုင်းနော်တချိန်က15 5ကျက်တဲ့ရတဲ့ AK တောင်မှအခုဘယ်လောက်ဖြစ်သွားပြီစီးတီသေးတွေတနက်သေးတွေပြောမနေနဲ့တော့အဲ့တော့ဒါတွေအားလုံးကနိုင်ငံရဲ့ဘတ်ဂျက်တွေပဲဘက်ကပဲကုန်ကုန်ကိုယ်နိုင်ငံဘတ်ဂျက်တွေပဲဒါကြောင့်မို့လို့အခုလိုမျိုးတိုင်းတပ်ဖွဲ့တွေအနေနဲ့ချိတ်ဆက်လာပါကျွန်တော်တို့တပ်ဆိုင်ရာအဖွဲ့အစည်းကိုမဆက်သွင်းနိုင်ရင်ကျွန်တော်တို့ကဘယ်တက်ရင်းရကျွန်တော်တို့ပူးပေါင်းချင်တယ်လက်နက်ချချင်တယ်ကျွန်တော်ချိတ်ဆက်လို့အကောင်းဆုံးဖြစ်အောင်ခင်ဗျားတို့ကြိုးစားပေးမယ်အေးတခုရှိတယ်ကျွန်တော်တို့စခန်းကိုသွားသိမ်းမှကြီကုံမှထွက်လာရင်တော့အခင်ဗျားတို့တော့အသက်ရှင်မှုမရမှာမဟုတ်ဘူးဒါကတော့သိကြတယ်ကျုပ်တို့ကိုခင်ဗျားတို့လာတိုက်လေကျုပ်တို့အသက်ရှင်ဖို့ခင်ဗျားတို့မပေးဘူးဟုတ်တယ်မလားအဲ့တော့ရန်သူကတော့ရန်သူလိုကြင့်ပါပဲเนาะအဲ့တော့ကျွန်တော်တို့ဘက်ကကြည့်ရင်ရန်သူခင်ဗျားတို့ကခင်ဗျားတို့ဘက်ကကြည့်ရင်ကျုပ်တို့ကရန်သူဒါပေမဲ့ရန်သူချင်းမှာခုနကပြောသလိုအကောင်းဆုံးဖိနှိုင်းပြီးတော့ပေါင်းဆက်လိုက်မယ်ဆိုလို့ရှိရင်မဆုံးချင်းပြင်လိုက်မဆုံးချုံးမင်းနဲ့အေးဆေးပြီးသွားမယ်အခုဒီတန်းနေညီမဆိုနောက်ပိုင်းကြီးကျွန်တော်ထုတ်ပြောချင်လို့ဒီထက်ပို့ပြီးတော့နေမြေတွေစိုးမိုးပြီးတော့လုံမဲ့အရာတွေအများကြီးရှိတယ်ဒါကြောင့်မလို့ဒီဂျောမှာရှိတဲ့စခန်းမှာရှိတဲ့စစ်ကောင်စီတပ်သားတွေအနေနဲ့အမြန်ဆုံးပူးပေါင်းပြီးတော့အလင်းဝင်ပါလို့ပြောချင်ပါတယ်ဒါပြည်သူကဖိတ်ခေါ်တဲ့စကားပါပဲเนาะကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ
ဒါတော့တက်စိတ်တစ်ခုရဲ့ဒါအဲ့ဒဲနားနေဆောင်လေးပေါ့နော်ဒီစားလုပ်ပေးထားပါလားအခင်းကြီးရစပြင်းငါးရဲ့ကဲဒါကတော့ကျွန်တော်တို့ဟိုဘက်ရှင်းတဲ့တက်စိတ်လေးတက်ရင်းနေအဲတက်စိတ်တွေကနေပြန်လာတဲ့အချိန်မှာဒီတက်စိတ်တစ်ခုမှာပေါ့နော်ဒီမှာမနှက်စာစားတာပါနော်အားလုံးစားကြပါဦးဘာတွေလဲဆိုတော့တွေ့တဲ့အတိုင်းပဲဒါပြည်သူတွေလူလာတဲ့ပြိခါတွေပါလေကြာရှင်းပြောရင်တော့နော်ဒီမှာငါတစ်တာတို့ဘာလဲဆောင်ကျော်တို့အားဟာကျေကျော်ကောင်းပြီ။အတက်တားရယ်ပလက်ချောင်းကျော်ရယ်ဒါဘူတီဟင်းကျူ။ဘူတီဟင်းကျူလေး။ဒါတို့တရ။နော်။ဆာမင်းကျနာ။ဒါလေးရတဲ့ပြည်သူလူသားရဲ့ကော်ဖီတောက်သေးတယ်။ဆက်တယ်။ဟယ်လို။နော်။ပြေသမင်းစားကြပါဦးဗျာဒီမှာသမင်းစားရင်တကယ်မိတ်နေ။စားလို့ကောင်းလားမိတ်နေ။မလီလေးရတက်လိုက်နေချူကင်းလေးရမိုက်ရမကြည့်နဲ့။တောင်ပေါ်လေးမှာတကယ်ခဏလေးခဏလင်းရင်လာမယ်တဲ့လင်းရင်လာမယ်အမလေးရကိုကြီး။ဆက်ဆံပေးပြီးတော့ခဏလေးမထွက်ရအောင်တရမမိုက်ဘူးဒါတကယ်မကြည့်လိုက်အာလေလေးဖြူးပြီးတော့တကယ်လွတ်လပ်တယ်။နေရ။နေကျင်တဲ့လူချင်းသမီး comment မှာရေးလာပြရတာ။ဟုတ်တယ်။သူတို့ဘာပြောချင်းနေတာကော။ကျွန်တော်ပြောချင်းနေဆိုတာရှင်းပဲ။ဟိုဘက်ရှားမင်းမြန်ကုန်လေးပူကောင်းလေးပဲလို့။ဟုတ်တယ်အဲ့ဒါပြောကိုနေကပြောတာခင်ဗျလက်နဲ့ချလိုက်။အာလက်နဲ့ချပြီးအလင်းဝင်လာ။ဘယ်လိုလဲ။အဲ့ဒါဆိုရင်အလုံးသွက်အစင်ပြေတယ်။ဟုတ်တယ်။ဟုတ်တယ်ခဏ။နိုင်မမရတော့ဘူးကျွန်တော်တို့ကနေမျိုးစုမလို့နိုင်တော့ဘူးမြားဒီလည်းပြီးသွားပြီနော်ဓမ္မပေါက်နေတော့မြောင်းလိုက်တော့အိမ်မက်ဆိုးတွေလာတော့ကဲဓမ္မသမင်းဆန်းနေတော့ဟိုမှာကိုနေလာပြောတာဒီဒီတက်စိတ်မှာတဲ့အဓိကဖုံးအားသွင်းဖို့ပေါ့နော်ဆိုလာမရှိဘူးတဲ့ဒါတက်စိတ်ကအခုမှအတစ်ထိုင်တာဆိုတော့ဒါငကိုစစ်ခွေးငါးငါးကုန်အဲ့တော့ဆိုလာပြန်မီးအလှူတို့တို့ဖုံးလိုက်ပါတွင်းတော့ဖုံးကတော့တိုင်ဆိုင်ရန်ဆွဲတဲ့ဟာနဲ့ဟိုမှာလှုပ်လိုက်ရင်တော့တို့ရမယ်မှာအဲ့ဆက်ကလေးဆွဲလိုက်ရင်တော့လိုင်းမိမယ်နော်ဟုတ်ကဲ့လိုင်းမိမယ်အဲ့တော့ဒီကုန်းလေးမှာနေတဲ့ဒီမှာရဲဘော်တွေမိသားစုတွေအတွက်ဆိုလာတပြားသာ6000ဟုတ်လားကြောက်ရယ်6000ဘတ်ပေါ့နော်အဲ့ဒါကျွန်တော်ယူနီယံဘရာတာတက်ပေးလိုက်ပါမယ်နော်ဒါအားလုံးတိအောင်လို့အဲကျွန်တော်ဗီဒီယိုဖိုင်လေးနဲ့ပြတာပါအဲလိုအပ်တဲ့ဟာအဲ့လိုပဲတိုင်းတက်ဖွဲ့တိုင်းမှာပြလိုအပ်ချက်တွေအများကြီးရှိတယ်ဒါပေမဲ့လို့အရေးကြီးတဲ့ဟာကဘယ်ဟာလဲအဲ့ဒါကိုပဲအရင်စူးစမ်းပြီးကိုကဝိုင်းလုတ်ပေးရတော့လုတ်ပေးချင်တာတော့လည်းအပြည့်စုံလုတ်ပေးချင်တာပေါ့နော်ဟုတ်တယ်မလားဒါပေမဲ့ဘယ်တက်ရင်းမှမပြည့်စုံနေတဲ့တိုင်ရင်မရှိပါဘူးတို့လိုအပ်ချက်တွေနဲ့ပဲသွားနေရတာပဲဒါပေမဲ့အခုကျတော့တို့ဆိုလိုင်းတက်ပြီးလိုက်မယ်ဆိုတို့မီးလေးနဲ့ရအောင်မယ်ပြီးလို့ရှိရင်အာဒီမှာခုံလေးလေးတွေတို့တုံးလို့ရအောင်မယ်ဆိုရင်အဆင်ပြေသွားတာပေါ့နော်အဲကြောင့်မို့လို့အများပြည်သူတွေထူထားတဲ့ဒီကျွန်တော်တို့ယူနီယံဘရိုက်ရံမုံငွေတွေကနေကျွန်တော် 6000 ဘတ်တရီဒီမှာဆိုလာတပြားတက်ပေးခဲ့ပါမှာခင်ဗျအားလုံးပြတ်အောင်ပြည်သူတွေဆိုရင်ပါရတယ်ကုန်းကုန်းကုန်းသီးစားတဲ့လူရှိရင်ယူလာခဲ့မယ်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ